ဦးကျော်သနာခင်ဗျာဒီစောစောကပေါ့လေမက်ခင်ဖြူထွေးတို့သတင်းပေးပို့ခဲ့သလိုမန်အင်ဂျင်နိုင်တွေ့ဆုံမေးမြန်းခဲ့သလိုပဲပေါ့လေဒီဝါရှင်တန် DC မြို့တော်မှာကျင်းပနေတဲ့အမေရိကန်အာဆီယံထိပ်သီးဆွေးနွေးပွဲကိုတော့လူတွေကတိတ်ပြီးတော့စိတ်ဝင်စားနေကြပါတယ်ပြီးတော့မြန်မာအေဂျာမှာဆိုလျင်ဒီဆွေးနွေးပွဲကနေဘာဒီမျှော်လင့်လို့ရမလဲဆိုပြီးတော့အရန်ကိုဟိုဟာပေါ့မျှော်လင့်ချက်တွေတော်တော်လေးထားတာတွေ့ရပါတယ်ဆိုတော့ဘယ်လောက်ထိမျှော်လင့်စရာအနေထားတွေတွေ့ရပါသလဲခင်ဗျဟုတ်ကဲ့ခင်ဗျာဒီဆွေးနွေးပွဲအသိအရေးကြီးပါတယ်။ဘာကြောင့်လဲဆိုတော့မြန်မာနိုင်ငံမှာစစ်တပ်ကအနာသိမ့်ပြီးတဲ့နောက်မှာပထမအဆုံးအမေရိကန်ကဥဆောင်ကျင်းပတဲ့နိုင်ငံတကာဆွေးနွေးပွဲတစ်ခုမှာမြန်မာအရေးထက်သွင်းဆွေးနွေးခြင်းခံရခြင်းဖြစ်တဲ့အတွက်ကြောင့်ပြည်သူတွေမြန်မာအရေးစိတ်ဝင်စားတဲ့လူတွေမျှော်လင့်ချက်ထားကြမယ်ဆိုတာလည်းပဲအင်မတန်သဘာဝကျတဲ့လုပ်ငန်းဖြစ်ပါတယ်။ဒါပေမဲ့ဒီဆွေးနွေးပွဲရဲ့အဓိကအကြောင်းရင်းဟာမြန်မာနိုင်ငံဆိုတာထက်အာဆီယံကိစ္စဖြစ်ပါတယ်။အာဆီယံဟာတရုတ်နဲ့အမေရိကန်တို့ရဲ့အားပြိုင်မှုမှာအာဆီယံကိုတရုတ်ဘက်ကိုပါမသောအောင်အမေရိကန်ကထိန်းတဲ့ပွဲပါပဲ။အမေရိကန်ဟာရုရှားစစ်ပွဲနဲ့ပြဿနာဖြစ်နေတဲ့အချိန်မှာဒီဟာကိုလည်းမေ့မထားဘူးဆိုတာပြလို့ချင်းဖြစ်ပါတယ်။ဒါအပြင်အာဆီယံနိုင်ငံတော်တော်များများဟာလည်းပဲရုရှားရဲ့ကျူးကျော်မှုအပေါ်မှာပြက်ပြက်သားသားဆန့်ကျင်ကြတာမတွေ့ရတဲ့အတွက်ကြောင့်ဒီကိစ္စကိုလည်းသူကဆွေးဆောင်ကြံရှိပါတယ်။အထူးသဖြင့်မြန်မာနိုင်ငံနဲ့ပတ်သက်တာကတော့မြန်မာနိုင်ငံဟာတရုတ်ရဲ့အဓိကစိတ်ဝင်စားတဲ့မဟာဗျူဟာအချက်အချာနိုင်ငံလည်းဖြစ်နေတယ်။ဒါအပြင်ရုရှားကိုလည်းပဲပြေးပြီးထောက်ခံထားတဲ့စစ်ကောင်စီကဆိုတော့ဒီကိစ္စကိုလည်းပဲအမေရိကန်တို့ကဆွေးနွေးမှာဖြစ်ပါတယ်ဆိုတော့ဒီဘက်ဟာသိစိတ်ဝင်စားတယ်ဆောင်စိတ်ဝင်စားဖို့ကောင်းတယ်စောင့်ကြည့်နေဖို့ကောင်းတယ်မျှော်လင့်ချက်ထားဖို့ကောင်းတယ်ဆိုတဲ့ကိစ္စကတော့မှန်တဲ့ကိစ္စပါခင်ဗျာထားတဲ့ကိစ္စပါဟုတ်ကဲ့ခင်ဗျာအဲ့တော့ဒီပြီးခဲ့ရပိုင်းတည်းမှာလည်းအမေရိကန်ကပြောခဲ့တာတွေရှိတယ်တခါဟလာအာဆီယံဘက်ကလည်းတိုက်တိုက်တွန်းတွန်းလှုပ်ဆောင်နေတဲ့အချက်ကဘာလဲဆိုလို့ရှိရင်ဒီမြန်မာနိုင်ငံမှာပေါ့ဟလာဒီငြိမ်းချမ်းရေးတွေပေါ်လာဖို့နဲ့ဒီမိုကရေစီပြည်ပြင်ပြောင်းလဲရေးဘက်ကိုသွားဖို့ဆိုတဲ့ဥတီတဲ့အခြေလှမ်းတွေရှိနေပါတယ်အဲ့တော့ဒီထိပ်သီးဆွေးနွေးပွဲကနေအဲ့ဒီလိုရောက်လာအောင်တန်ရေးတမန်ရေးကြိုးပမ်းမှုတွေဘယ်လောက်ထိမျှော်လင့်လို့ရမှာပါမလဲခင်ဗျာဟုတ်ကဲ့တန်ရေးတမန်ရေးကြိုးပမ်းမှုမှာစောစောကမြန်မာကုညာမေးတဲ့မြန်မာနိုင်ငံရဲ့လူခွင့်တိုးတက်ဖို့ဒီမိုကရေစီလမ်းကြောင်းပြန်သွားဖို့ဆိုတဲ့ကိစ္စဟာအဓိကလောလောဆယ်အမေရိကန်ဥတီနေတဲ့သံကင်းတမန်ကြီးကတော့မြန်မာနိုင်ငံစစ်ကောင်စီကိုဝိုင်းပယ်ရေးကိစ္စဖြစ်ပါတယ်ဆိုတော့သူတို့ကိုယ်တိုင်ကတည်ဝင်အဖြစ်သူကနယ်မြေ territory ဆိုတာဒီစစ်ကောင်စီလက်အောက်မှာရှိနေတော့သူကတည်ဝင်နိုင်ငံကိုပြစ်ပယ်လို့မရပါဘူးသူနဲ့ထိတွေ့ရတဲ့အပိုင်းရှိတဲ့သို့တော်လည်းပဲတစ်ဖက်မှာသူက NUG နဲ့လည်းပဲ informal ပေါ့လေအလို့သဘောအများကြီးထိတွေ့ဆက်ဆံနေရဒီနေ့အစည်းအဝေးမှာပဲမဇိမအောင်တို့နိုင်ငံခြားရေးဝန်ကြီးနဲ့လာပြီးတော့တက်ဆိုင်တဲ့ပုဂ္ဂိုလ်နဲ့တွေ့ရတယ်ပါလို့ဆိုတော့ဒါသံရေးတမန်ရေးအဖြစ်ကတော့ American ကအစွမ်းကုန်လောက်ဆောင်နေရဲဆိုတာတွေ့ရပါတယ်ဒါတဲ့ပို့ပြီးတော့သူကဖိအားပေးမဲ့ကိစ္စတွေကိုနိုင်ငံတကာကိုလည်းပြောပါလိမ့်မယ်ထပ်ပြီးတော့သို့တော်လည်းပဲအခက်အခဲတခုကအာဆီယံနိုင်ငံအားလုံးကလိုက်မပါလာဘူးဒီကိစ္စမှာဒါအပြင်ဒါတဲ့အရေးကြီးတာတရုတ်တို့ရုရှားတို့ကတော့အမေရိကန်ကဖိတွန်းလေလေသူတို့ဘက်ကိုပါသွားလေလေဖြစ်မယ်ဆိုတာလည်းပဲသူတို့ချင်းချင်းရင်လည်းမထင်ပါရဲ့ဒါကြောင့်တန်ရေးတမန်ရေးပြပြင်းတန်တမန်ကြီးအရာကျူပန်အထုံမှုရှိတော်လည်းပဲချင်းချင်းလှမ်းမဲ့ချီလှမ်းအဖြစ်သူတို့တွက်ကြလိမ့်မယ်လို့ထင်ပါတယ်ခင်ဗျာဟုတ်ကဲ့ဒီဒီမိုကရေစီဘက်ကိုခြေဦးတည့်စေမယ်ဟလာဒီတွန်းအားပေးမှုတွေကိုခဏဘေးဖယ်ထားပြီးတော့လုံးလုံးလလလုံးလို့ရနိုင်မယ်ဆိုတော့ဟလာလူသားချင်းစာနာမှုအကူအညီပေးရေးကိစ္စမှာအာဆီယံကနေပြီးတော့ဟလာစစ်ကောင်စီနဲ့ပူးပေါင်းပြီးတော့ပြည်တွင်းမှာဒုက္ခရောက်နေတဲ့လိုအပ်နေတဲ့လူတွေလက်ထဲကိုပေးသွားတော့မယ်ဆိုတော့အစီအစဉ်တွေနီးစပ်လာနေပြီဆိုတော့ဝေဖန်ပြောကြားမှုတွေလည်းကျွန်တော်ကြားနေရပါတယ်အဲဒီလိုမျိုးလုပ်မယ်ဆိုရင် NUG ဘက်ကလည်းကန့်ကွက်မှုတွေကျွန်တော်တို့ကြားရပါတယ်ဆိုတော့ဒီကိစ္စမှာပေါ့လေလူတိုင်းဆန္ဒမှုကိစ္စမှာအမေရိကန်ရဲ့အခန်းကဏ္ဍဒါမှမဟုတ်ဒီထိပ်သီးဆွေးနွေးပွဲရဲ့အခန်းကဏ္ဍအနေထားကဘယ်လိုရှိမလဲခင်ဗျအဲလူတိုင်းဆန္ဒမှုဆိုတာဒုက္ခရောက်တယ်အခုပြည်တွင်းမှာပဋိပက္ခဖြစ်တဲ့ဆိုရင်ပြည်သူတွေအဓိကနင်းနာတဲ့လူတွေပါပဲဆိုတော့ဒီလူတွေဘဝဆက်သဖို့အတွက်ဆန္ဒမှုအကူအညီပေးဟာသိအရေးကြီးတဲ့ကိစ္စဖြစ်ပါတယ်ဆိုဒီဆန္ဒမှုအကူအညီပေးသည်အခုခါမှာNUG နဲ့သာသွားမယ်စသဖြင့်ပေါ့လေဒါစစ်ကောင်စီနဲ့သာသွားမယ်ဆိုရင်တစ်ဖက်သက်သွားလို့တော့မရနိုင်ဘူးလို့ကျွန်တော်ကလုံးဝယုံကြည်ပါတယ်ဥပမာအဖြစ် NUG နဲ့ပဲလုံမယ်ဆိုရင်စစ်ကောင်စီထိန်းချုပ်ထားတဲ့နေရာကကြတော့လူတွေကဘယ်လိုလုပ်သွားပြီးမှလဲထွန်းနီလောင်စစ်ကောင်စီနဲ့ပဲလုံမယ်ဆိုရင် NUG တို့ဒီ PDF တို့ထင်ကြတဲ့နေမျိုးကြတော့ဘယ်လိုလုပ်ပြီးတော့စစ်ကောင်စီနဲ့တွေ့ပြီးတော့ follow ရမှာလဲဆိုတော့ဒီလူသားချင်းစာနာမှုအကူအညီပေးကိစ္စမှာတော့နှစ်ဖက်လုံးပူးပေါင်းဆောင်ရွက်ကိုဆောင်ရွက်ရပါလိမ့်မယ်နိုင်ငံရေးကိစ္စပြိုင်ဆိုင်မှုအာဏာကိစ္စကိုဘေးဖယ်ပြီးတော့ဒုက္ခရောက်တဲ့ပြည်သူတွေတော်တော်ငါတို့သဘောတူညီမှုလုပ်ကြရမယ်အခု Ukraine မှာတော့ Humanitarian
ကော်ရီဒါတွေဖွင့်ပေးလို့အဲ့လိုမျိုးလုပ်ကိုလုပ်ရမှာပါဆိုတော့ဒီလိုလူသားချင်းစာနာမှုကိစ္စမှာ NUG ရောစစ်ကောင်စီရောဟာနိုင်ငံရေးကိုဘေးဖက်ပြီးလှုပ်ဆောင်ခြင်းအပြင်တနည်းအားဖြင့်ပြောရရင်ဗျာအကောင့်မြင်လို့လို့ထင်လဲထင်ပေါ့နိုင်ငံရေးအတွက်တောင်မှလမ်းပွင့်သွားနိုင်တယ်လို့ကျွန်တော်ထင်ပါတယ်ပူပေါင်းဆောင်ရွက်လို့ကိစ္စလို့ယူဆပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာအဲ့တော့ကျွန်တော်တို့အချိန်ကလည်းအကန့်အသတ်ရှိပါတယ်ကျွန်တော်ဟို10မိနစ်နီးပါးကြံပါသေးတယ်အဲ့တော့ကျွန်တော်နောက်ဆုံးတစ်ခုမေးချင်တာကဒီ ASEAN ရဲ့ဘုံသဘောတူညီချက်ချမှတ်ခဲ့တာအခုဆိုရင်တစ်နှစ်ကျော်လာပြီပေါ့လေဒါဟိုအကောင့်ထဲပေါ်ဖို့စစ်ကောင်စီဘက်ကပြက်ပွက်တယ်ဆိုတော့ဟာလာဝေဖန်မှုတွေလည်းကြေကြေမြန်းမြန်းရှိနေပါတယ်အမေရိကန်ဘက်ကလည်းတိုက်တိုက်တွန်းတွန်းတွေလည်းရှိနေပါတယ်ဒါပေမဲ့ဒီလိုဘုံသဘောတူညီချက်၅ချက်မဟုတ်ဘဲနဲ့ဖောက်ထွက်ပြီးတော့စဉ်းစားပါဆိုတော့တိုက်တွန်းမှုတွေနဲ့ပတ်သက်ပြီးတော့ဒီဘလို့များမျှော်လင့်နိုင်မလဲခင်ဗျာအဓိကပြဿနာကဘုံသဘောတူညီချက်၅ချက်ဟာဒါသူ as it is သူကြီးပဲဆိုရင်ကောင်းတယ်လို့ဆိုရပါမယ်သို့တော်လည်းပဲ ASEAN ရဲ့အခြေခံမူသူရဲ့ cardinal principle လို့ခေါ်တဲ့ consensus အကုန်လုံးသဘောတူညီမှုဆုံးဖြတ်နိုင်မယ်ဆိုတဲ့မူနဲ့သူတို့ဟာတွန်းပေါက်ဖြစ်နေတယ်သူတို့ချက်မှတ်ထားတဲ့ဘုံသဘောတူညီချက်၅ချက်ကိုတော့မှသူတို့စစ်တူအောင်မလုပ်နိုင်တဲ့ဟာသူတို့နိုင်ငံတွေရဲ့ ASEAN အဖွဲ့အစည်းမှာချက်မှတ်ထားတဲ့ဒီအခြေခံမူပေါ့ဗျာအလုံးသဘောတူညီမှာ consensus ဆိုရပြဿနာဖြစ်ပါတယ်တကယ်လို့အဲ့ဒီကူသာကြော်ထွက်နိုင်မယ်ဆိုရင်တော့လမ်းပွင့်သွားနိုင်ရရှိလို့ထင်ပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်တို့ဒီ ASEAN American ထိပ်သီးဆွေးနွေးပွဲတဲ့ပတ်သက်တဲ့သတင်းတွေကိုနောက်ဆုံးရထားသမျှကျွန်တော်တို့ထပ်ပြီးတော့တင်ဆက်သွားဖို့ရှိပါတယ်ခင်ဗျာ